မင်္ဂလာပါတော့ဝမ်ကနေကြိုဆိုပါရစေကျွန်တော်အောင်ဖြိုးစောပါကျွန်တော်အခုဒီဗီဒီယိုမှာပေါ့နော်ကင်မရာအသုံးပြုတဲ့သူတိုင်းဖြစ်လိဖြစ်တာရှိတယ်မီလီမီတာရှိတယ်ဒါ setting လေးတွေဖြည့်ရှင်းပုံဖြည့်ရှင်းနည်းလေးတွေပေါ့နော်ဖြစ်လိဖြစ်တာရှိတဲ့ဟာလေးတွေကိုဘယ်လိုမျိုးဖြည့်ရှင်းမလဲဆိုတဲ့ဟာလေးကိုပြောပြပေးမှာဖြစ်ပါတယ်အဲ့တော့ဗီဒီယိုလေးကိုမကြော်ပဲအဆုံးထိကြည့်ပေးဖို့ပြောချင်ပါတယ်နော်အဲ့တော့အရင်ဆုံးကျွန်တော်တို့ဗာပြောမလဲဆိုတော့ desktop အပေါ်မှာကျွန်တော်တို့ this pc icon လေးတွေပြောင်းနေတာတို့နောက်ပြီးတော့ recycle bin လိုဟာမျိုးလေးတွေပေါ့နော်ဒါလေးတွေကမှားပြီးတော့ဖြတ်လိုက်မိတယ်ဆိုရင်ဘယ်လိုမျိုးဒီ desktop screen ပေါ်မှာပြန်ဖော်ထားမလဲဆိုတဲ့ဟာလေးကိုပြောပြမှာဖြစ်ပါတယ်အရင်ဆုံး desktop ဒီနေရာလွတ် screen နေရာလွတ်မှာပေါ့နော်ကျွန်တော် right click ထောက်ပြီးတော့ personalize ကိုတွားပါအဲ့တော့အခု video ဒီ Windows 10 သုံးတဲ့သူတွေတက်ပဲအသုံးတဲပါလိမ့်မယ်နော် Windows 7 သမားတွေမရပါဘူးWindows 10နဲ့တော့နည်းနည်းတော့setting တူပါတယ်နော်နည်းနည်းတော့လိုက်ပြီးတော့ဝင်ကြည့်ပေးပါနော်အဲ့တော့ပြီးတော့ကျွန်တော်ဘယ်ကိုသွားမလဲဆိုတော့ဒီဘက်က theme နဲ့ကိုသွားပါတယ် right click ထောက်ပြီးတော့ personalize ထဲကိုသွားတယ်ပြီးရင်ဒီဘက်က theme ကိုလာတယ်ပြီးရင်ညာဘက်မှာ desktop icon setting ဆိုတဲ့ဟာလေးတွေ့ပါလိမ့်မယ်အဲ့ဒါလေးကို click တစ်ချက်နဲ့နေပြီးသွားတာနဲ့ဒီပေါက်လေးမှာကျွန်တော်တို့ဖော်ထားခြင်းတဲ့ဟာလေးတွေကိုအမှန်ချစ်ပေးရမှာဖြစ်ပါတယ်အဲ့တော့ computer ဆိုတဲ့ဟာလေးကိုကျွန်တော်အမှန်ချစ်ဖြုတ်ထားရင်ဒါ this pc ဆိုတဲ့ဟာလေးကမပေါ်ဘူးပေါ့နော်အဲ့တော့သူ့အမှန်ချစ်တာမယ်ပြီးရင် recycle bin ပေါ့နော် recycle bin ကိုကျွန်တော်တို့ဒီ screen ပေါ်မှာပြချင်တယ်ဆိုလို့ရှိရင် recycle bin လေးကိုအမှန်ချစ်တာပါချစ်ထားပြီးတော့ okay နှိပ်ပေးပါဒါဆိုရင်ဒါပထမတစ်ခုပြီးသွားပြီပေါ့နော်ပြီးတော့နောက်တစ်ခုကဘာလဲဆိုတော့ဒီ test bar ကကျွန်တော်တို့တစ်ခါလေးပေါ့နော် lock မခတ်ထားလို့ရှိရင်ကျွန်တော်တို့ဒီလိုမျိုးညာဘက်တွေသွားပြီးတော့ဖိဆွဲရွှေ့မိတာမျိုးရှိမယ်အပေါ်တွေသွားထားမိတာမျိုးရှိမယ်အောက်တွေအောက်ကိုမရောက်ဘဲနဲ့ဒီလိုမျိုးဘေးဘက်တွေမှာရောက်နေတယ်ဆိုရင်အောက်တွေဘာတွေကိုဘယ်လိုမျိုးပြန်ထားမလဲပေါ့နော်အရင်ဆုံးတော့ဒီ test bar ပေါ်ကိုကျွန်တော်တို့ right click ထောက်ကြတယ် right click ထောက်ပြီးတော့အဲ့မှာ load the test bar ဆိုတဲ့ဟာမှာအမှန်ချစ်မရှိလို့ရှိရင်ဒါကိုလိုတဲ့နေရာကိုရွှေ့သွားလို့ရတယ်ပေါ့နော်အဲ့တော့အခုတကယ်လို့ကိုကဒီမှာအမှန်ချစ်ထားတယ်ဆိုအဲ့တော့အမှန်ချစ်ဖြုတ်ပြီးသွားလို့ရှိရင်ဒီ test bar ကိုအောက်ကိုပြန်ချပါဖိဆွဲလို့ရတယ်နော်ဒီအလေလောက်မှာ pointer တင်ပြီးတော့အောက်ကိုဖိဆွဲလိုက်ပါအောက်ကိုပြန်ရောက်လာပြီဆိုရင်ကျွန်တော်နောက်ထပ်မရွေးတော့အောင်သူ့ကို lock ခတ်ပေးရပါတယ်အဲ့တော့ဒီ test bar ပေါ်မှာပဲ right click ထောက်ပြီးတော့ lock the test bar ကိုအမှန်ချစ်ပေးပါဒါဆိုရင်ကျွန်တော်ရွှေ့လို့မရတော့ပါဘူးเนาะဒါတစ်ခုပါနောက်တစ်ခုကကျွန်တော် step menu ကိုနှိပ်တဲ့အခါမှာတချို့ set တွေမှာဘာဖြစ်လဲဆိုတော့ဒီလိုမျိုး area ဒီလောက်မပြဘဲနဲ့ပေါ့နော်ဒီ screen အပြည့်ပြနေတဲ့ပုံစံမျိုးတွေဖြစ်ရင်ကျွန်တော်တို့ဒီလိုမျိုးပုံမှန်ဒီလိုမျိုးလေးဖြစ်သွားအောင်ဘယ်လိုမျိုးပြန်ထားမလဲပေါ့နော်အဓိကတော့ tablet mode ပွင့်နေလို့ပါtablet mode ကဘယ်လိုပိတ်ရလဲဆိုတော့ကျွန်တော်တို့ laptop တွေဆိုလို့ရှိရင်ဒီနားကခလုတ်ကလေးကိုနှိပ်ပြီးသွားရင်ကျွန်တော်တို့ဒီနားမှာ tablet mode ဆိုတဲ့ဟာလေးရှိပါတယ်အဲ့ဒါလေးက on ဖြစ်နေတယ်ဆိုလို့ရှိရင် off ပြန်လုပ်ပေးပေါ့နော်တကယ်လို့အဲ့ setting မတွေ့ရင်ဒီ desktop နေရာလက်မှာပဲ right click ထောက်ပြီးတော့ personalize ထဲကိုသွားပါပြီးသွားရင် stat ဆိုတဲ့ setting ထဲကိုလာပါပြီးသွားရင်အဲ့မှာကျွန်တော်ဘာကိုပိတ်ပေးရမလဲဆိုတော့လေ use step full screen ဆိုတဲ့ဟာလေးပေါ့နော်ဒါလေးက off ဖြစ်နေရပါမယ်အဲ့တော့သူ့ကိုဖွင့်လိုက်ရင်ဘာဖြစ်သွားလဲဆိုတော့ step ကိုနှိပ်လိုက်ရင်ကျွန်တော်ဒီလိုမျိုးပြင်လိုက်ကြီးဖြစ်သွား tablet ပုံစံမျိုးကြီးဖြစ်သွားတာပေါ့နော်ဆိုတော့အဲ့ဒါကိုကပြန်ပြီးတော့ဖြုတ်ချင်တယ်ဆိုလို့ရှိရင်တော့ဒီ step ဆိုတဲ့ setting ထဲမှာ use step full screen ကိုကျွန်တော်ပိတ်ပေးရမှာဖြစ်ပါတယ်ဟုတ်ပြီနော်ဒါ tablet mode ပိတ်တဲ့ဟာနောက်တစ်ခုက screen ကကျွန်တော်တခါလေဒီ screen ရဲ့အတက်မဟုတ်ဘဲနဲ့ဘေးတွေပါတွေစောင်းသွားတာမျိုးရှိတယ်ဒေါင်လိုင်းကြီးတွေဖြစ်သွားတာတို့ဘာလို့လဲအဲ့လိုမျိုး screen ကလှည့်သွားတယ်လဲသွားတယ်ဆိုလို့ရှိရင် keyboard မှာရှိတဲ့ control နဲ့ order ကိုဖိထားပြီးတော့ arrow key လေးတွေရှိပါတယ် control order ကိုဖိထားပြီးတော့ကျွန်တော် keyboard ရဲ့ညာဘက်နားမှာကျွန်တော် arrow key ၄ခုရှိပါတယ်အပေါ်အောက်ဘယ်ညာ arrow key ၄ခုတည်းကကိုကြိုက်နှစ်သက်တဲ့ခလုတ်ကိုနှိပ်ပြီးတော့ဒီလိုမျိုးအတက်ပြန်ဖြစ်သွားအောင်လုပ်လို့ရပါတယ်အဲ့တော့ screen လဲနေတယ်ပြောင်းပြန်ဖြစ်နေတယ်ဆိုလို့ရှိရင် control order ကိုဖိထားပြီးတော့ဘေး arrow key တွေတော့မဟုတ်အပေါ်အောက် arrow key တွေကိုနှိပ်ကြည့်ပြီးတော့ဒီလိုမျိုးပုံစံအတက်ပြန်ဖြစ်သွားအောင်လုပ်လို့ရပါတယ်ဒါတော့ screen လဲနေခဲ့တယ်လှည့်သွားတယ်ဆိုလို့ရှိရင်ဒါပြန်ပြီးတော့ပုံမှန်တိုင်းထားတယ်နေပါဟုတ်ပြီနော်အဲ့တော့ပြီးတော့ရင်နောက်တစ်ခုကကျွန်တော် camera မှာ software တွေကို uninstall ဘယ်လိုချလဲပေါ့နော် uninstall ချမယ်ဆိုရင် keyboard မှာရှိတဲ့ window key ပေါ့နော် window key နဲ့ R နဲ့နှိပ်ပေးရပါတယ် window key ဆိုတာကဒီမှာတော့မပေါ်ဘူးထင်တယ်ဒီနေ့ကျွန်တော်တစ်ချက်ပြမယ်ဒီကောင်လေးပေါ့နော်အဲ့တော့ window key နဲ့ R နဲ့နှိပ်ပါ window key ကိုဖိထားပြီးတော့ R ကိုနှိပ်ပါအဲ့မှာ appwiz.cpl ဆိုတာလေးရိုက်ပေးရပါတယ် wiz.cpl အကောင်လုံးအသေးပါပဲเนาะ appwiz.cpl ဆိုပြီးတော့ရိုက်ပါ okay နှိပ်ပါဒါဆိုရင် uninstall ချတဲ့နေရာလေးကိုရောက်သွားလိမ့်မယ်အဲ့မှာကို uninstall ချခြင်းတဲ့ software ကို double click နှိပ်ပြီးတော့ next တို့ okay တို့ uninstall တို့ remove တို့စသဖြင့်ပေါ့နော်ဒီလိုခလုတ်လေးတွေကို line နှိပ်ပေးလိုက်မယ်ဆိုရင် software က uninstall ကျသွားပါလိမ့်မယ် uninstall ချပြီးတိုင်းကျွန်တော်တို့ camera restart ချပေးပါဟုတ်ပြီနော်ဒါဆိုရင်အဆင်ပြေလောက်မယ်လို့ထင်ပါတယ်ဒီဟာလေးတွေက camera သုံးတဲ့သူတိုင်းဖြစ်လိဖြစ်တာရှိတယ်မီလီမီတာရှိတယ်
ဒါ setting တချို့ပေါ့နော်အဲ့တော့အဆင်ပြေလောက်မယ်လို့ထင်ပါတယ်အဲ့တော့ကျွန်တော်ရဲ့ channel လေးမှာအခုလိုမျိုးအသုံးတည့်မဲ့ဒါ computer နည်းပညာတွေအမြဲတမ်းမျှဝေပေးနေတာဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ပေးဖို့တောင်းဆိုပါတယ်ဗျ okay နောက် video တွေမှာပြန်တွေ့ကြမယ်နော်